ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့တောနဲ့လုံလုံပြင်းရင်လွှားရင်နဲ့အခက်အခဲများစွာနဲ့ရုန်းကန်နေရတဲ့အကြောင်းရင်းကိုပြောပြလာတဲ့ဆိုတော်ထန်ခေးကြောင့်ကိုတင်ဆက်ပေးကြပါမယ်။ချစ်လုံးတော့ပါတခြင်းနဲ့ပရိသတ်တရေရှင်တွေကိုရောက်ရှိခဲ့ပြီးနာမည်ကြီးလူသိများလာခဲ့တဲ့အဆိုတော်ထန်ခေးကိုတော့အားလုံးပဲမှတ်မိကြအောင်လို့ထင်ပါတယ်။ရှဲတော်ရဲ့သားတဦးဖြစ်တဲ့ထန်ခေးဟာအမတ်တရားကိုချင့်မြှန့်လို့တဲ့အဆိုတော်တဦးဖြစ်ပြီးတော့စစ်ကောင်စီကိုတွန်းလှန်ဖို့ကြိုးစားနေသူတဦးဖြစ်ပါတယ်။လက်ရှိမှာတော့ပုံမှန်905နဲ့တရားစွဲဆိုခံထားရပြီးတော်ရင်တနေရာမှာထွက်ပြေးတိမ်းရှောင်နေရတာဖြစ်ပါတယ်။ဒီလိုတိမ်းရှောင်ရင်းနဲ့တော်လန်ရေးအတွက်ကြာရတာဝန်ကိုဆက်လက်ကြိုးပမ်းထမ်းဆောင်နေတာဖြစ်ပါတယ်။ရှဲတိုင်းသားတဦးဖြစ်တဲ့ထန်ခေကတော့စိတ်သက်ခိုင်မာပြတ်သားသူတစ်ယောက်ဖြစ်ပါတယ်။ဒါကြောင့်လည်းပဲခံဝင်ထိုးပြီးတော့တချင်းနေပြန်လို့ဖို့မရှိဘူးဆိုတဲ့သူ့ရဲ့ပြတ်သားတဲ့စိတ်သက်ကိုပြည်သူတွေသိအောင်ထုတ်ဖော်ပြသခဲ့ပါသေးတယ်။ဆိုတော့ထန်ခေကတော့တာဝန်ဆိုတာတဲ့မတရားတာကိုမကြိုက်လို့အခုထိဆက်လက်တောင်းလာနေတာလို့ရှင်းဖွင့်ရေးသားထားပါတယ်။အမှုပညာသမားတယောက်အနေနဲ့ကိုဗစ်နဲ့ကိုဗစ်အလျောက်နိုင်ငံရေးမတည်ငြိမ်မှုကြောင့်လည်းနိုင်ငံရေးမတည်ငြိမ်မှုအလျောက်ပြည်သူတွေကိုလှူဒန်းခဲ့တယ်လို့သုံးနှစ်လုံးလုံးအခက်အခဲများစွာအဆင်ပြေအောင်ကြိုးစားရင်းနဲ့ရိုက်ကူးရေးယုံတည်တည်ဖြန့်ချီရေးစရဲလုပ်နေတဲ့အလုပ်တွေလည်းပိတ်ထားခံရတာဆိုတော့ဒီကနေ့တည်ချိန်ရောက်တော့ဘာဆိုဘာမှတုံးဖို့ပြုဖို့လက်ထဲမကျန်တော့ဘူးဖြစ်လာရတယ်။သူများကအကူအညီတောင်းရင်သာကိုကအကူအညီသူဖြစ်ခဲ့ပေမဲ့ကိုတကယ်ခက်ခဲနေတဲ့အချိန်မှာအကူအညီပြန်တောင်းဖို့မိသားစုဆွေမျိုးကိုတော့အပူလိုက်မကတ်တတ်သူပါ။တကယ်ချင်းတွေကလည်းဘသူကမှအကူအညီမတောင်းချင်ဘူး။အဲဒါကြောင့်ဒေတော်လှန်ရေးမစတင်ပြီးကိုဗစ်မတိုင်ခင်ကလှုပ်ထားပိသားဖြစ်တဲ့ရှမ်းအေဗန်တခွေနဲ့မြမအေဗန်တခွေကို Telegram Channel အနေနဲ့ group လေးလုပ်ပြီးရောင်းပေးသွားမှာပါ။ရှမ်းခွေမှာတချင်းတဲ12ပုံ၊မြမခွေမှာတချင်းတဲ5ပုံပါဝင်ပါတယ်။တချင်းဟောင်းနေတဲ့ Channel မှာပြန်တင်ပါမလို့တချင်းအပုံရေ80ကျော်ကိုဝယ်ယူနားဆင်သူတွေအနေနဲ့အမြဲတမ်းဘယ်အချိန်မဆိုကြိုက်တယ်လို့နားဆင်နိုင်မှာဖြစ်ပါတယ်။သတင်းကြော့မှာစတင်ရောင်းချပေးမှာဖြစ်ပြီးပြည်ရင်းပြည်ပါနေရာအနှံဝယ်ယူနိုင်အောင်တငယ်ချင်းတွေကလည်းအခွေအတွက်ကို US, Thailand, China ကနေဘဏ်အကောင့်နဲ့လက်ခံပေးသွားမှာဖြစ်ပါတယ်လို့ဆိုပါတယ်ရှင်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဆက်စီမော်ဒယ်နန်းမွေဆန်ကိုစီယုံချုံရဲ့နယ်မြေဖြစ်တဲ့ညောင်တကုံကစစ်ခုံရုံးမှာရုံးထုတ်စစ်ဆေးခဲ့တဲ့ဆိုတဲ့အကြောင်းအရာလေးပါ။မနေ့ကမနက်ပိုင်းမှာပထမဆုံးအကြိမ်ရုံးချိန်ဖြစ်တဲ့ရုံးထုတ်ခံခဲ့ရတဲ့မော်ဒယ်နန်းမွေဆန်ဟာစီယုံချုံရဲ့နယ်မြေဖြစ်သတ်မှတ်ထားတဲ့ညောင်တကုံကစစ်ခုံရုံးမှာရုံးထုတ်စစ်ဆေးခံရတာဖြစ်လို့ရှင်းနေခေါ်ခွင့်မရရှိခဲ့ကြောင်းသိရပါတယ်။ဖက်စီထိုင်ထိုင်ခံခဲ့ရတဲ့တရုတ်ဆောင်တင်စာဝင်ကျော်နဲ့မော်ဒယ်နန်းမွေဆန်တို့ကိုမနေ့ကပထမဆုံးရုံးချိန်ဖြစ်တဲ့ရုံးထုတ်ဆင်ဆင်ခဲ့ပြီးတင်စာဝင်ကျော်ကိုမြန်ကုန်းမြို့နယ်တရားရုံးမှာရုံးထုတ်ခဲ့တာလို့သတင်းမြစ်တီကဆိုပါတယ်။တင်စာဝင်ကျော်ရဲ့အမှုအတွက်ဝိုင်းရင်ရှိနေတယောက်ကတော့အမှုလိုက်ပါဆောင်ရွက်ပေးခွင့်ရခဲ့ပြီးမြန်နန်းမွေဆန်ကတော့စေအိုချော်ရဲ့နယ်မြေသတ်မှတ်ခံထားရတဲ့မြားတကုံစစ်ခုံရုံးမှာရုံးထုတ်ခံခဲ့ရတာဖြစ်လို့ရှင်းနေလိုက်ပါခွင့်မရှိခဲ့ဘူးလို့သိရပါတယ်။တင်ဆောင်ဝင်ကျော်နဲ့နန်းမွေဆန်တို့ကိုပြီးခဲ့တဲ့ဩဂလ5ရက်နေ့ကအခချင်းဝင်ရယူပြီးတော့လက်ရသားပင်ဓာတ်ပုံနဲ့ဗီဒီယိုတွေဖြန့်ဝေတဲ့ဆိုတဲ့ဆက်ဆွဲချက်နဲ့တူညီမရင်ကျေမှုကိုထိခိုက်စေတယ်လို့သတ်မှတ်ကအီလက်ထရောနစ်ဆက်သွယ်ဆောင်ရွက်ရေးဥပဒေပုံမှာ33ကာချင်းနဲ့အရေးယူလိုက်တာဖြစ်ပါတယ်။တင်ဆောင်ဝင်ကျော်နဲ့နန်းမွေဆန်တို့ကိုတရားစွဲဆိုထားတဲ့အီလက်ထရောနစ်ပုံမှာ33ကာချင်းဟာထောင်ဒဏ်အနည်းဆုံး5နှစ်ကနေအများဆုံး8နှစ်ထိချမှတ်နိုင်တဲ့ပုံမှာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့တရောင်းစားပဲဖြစ်ဖြစ်ပြည်ရစားပဲဖြစ်ဖြစ်တားချင်းရင်သဘောတူတယ်ဆိုပြီးပြောပြလာတဲ့အာပြင်းစိန်အကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်နေမျိုးအောင်ရဲ့ဇနီးဖြစ်တဲ့အာပြင်းစိန်ကတော့လူမော့ကွန်ရက်ထက်မှာဟင်းနေချက်ပြရင်နဲ့သူမရဲ့ကောင်းမွန်တဲ့ဟင်းချက်နေတွေကြောင့်ပြည်သက်တည်ရဲ့အာပြင်းမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။တရုတ်ဆောင်နေမျိုးအောင်ရဲ့ဇနီးဖြစ်တဲ့အာပြင်းစိန်တို့ကတော့အခုချိန်ကာလတွေမှာဆိုရင်လိုက်စဲတွေရောင်းရင်နဲ့ဟင်းနေချက်ပြရင်မိသားစုနဲ့ဘဝကိုအေးအေးချမ်းချမ်းဖြတ်သန်းနေတာဖြစ်ပါတယ်။အခုတခါမှဆိုရင်တော့အာပြင်းစိန်ကသရောင်းစားပဲဖြစ်ဖြစ်ပြက်ရစားပဲဖြစ်ဖြစ်တားချင်းရင်သဘောတူတယ်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ကလေးနှစ်ယောက်အမိဖြစ်သွားတာတော့အပြိုပြန်လေးလိုနှုတ်ပြလှပနေတဲ့အကြောင်းရင်းကိုဖွင့်ဟပြောပြလိုက်တဲ့မူယူဆန်ကြောင့်ကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်မူယူဆန်ကတော့အမှုပညာလောကမှာဆယ်စုနှစ်ကျော်တိုင်အောင်အောင်မြင်မှုတွေရရှိခဲ့သူဖြစ်ပါတယ်။ပထမဆုံးသားလေးမွေးဖွားပြီးတဲ့နောက်ပိုင်းအမှုပညာလှူရှာမှုတွေသိမ့်ရှိတော်မူပေမဲ့ပရိသတ်တွေကတော့ချစ်ခင်အားပေးနေကြဆဲဖြစ်ပါတယ်။မူယူဆန်ကတော့အမှုပညာအလုပ်တွေမလုပ်တော့ပေမဲ့လည်းသူမရဲ့လှူရှာမှုတိုင်းကိုဝေမျှခဲ့တာဖြစ်ပါတယ်။မူဆန်ကတော့လက်ရှိမှာတော့သူမရဲ့ချစ်ရတဲ့မိသားစုနဲ့အတူပြည်ဦးလေမျိုးကိုရောက်ရှိနေတာဖြစ်ပါတယ်။မကြသေးခင်ရက်ပိုင်းလောက်ကမိုးရွရဲ့ Instagram လူမှုကွန်ရက်မှာပုံလေးတွေတင်ထားတာဖြစ်ပါတယ်။ဒါကတော့အချစ်ရဆုံးသားကြီးနဲ့အတူပြည်ဦးလေကနာမည်ကြီးဟိုတယ်တစ်ခုမှာရိုက်ကူးထားတဲ့အမိုက်စားပုံရိပ်လေးတွေဖြစ်ပါတယ်။မိုးရွဆန်တို့သားမီးရဲ့ချစ်စရာကောင်းတဲ့ပုံရိပ်လေးတွေကိုပြန်လည်ဖော်ပြပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့တားလူကျော်လေးကိုပြည်သက်တင်နဲ့မိတ်ဆက်ပေးလာခဲ့တဲ့တရုတ်ဆောင်မင်းသားကြီးမင်းသူကြောင့်ကိုတင်ဆက်ပေးကြပါမယ်။မ
မေသားကြီးမင်းသူကတော့ကြာရဆက်ကားတွေမှာပြပြလာတဲ့တရုတ်ဆောင်ချက်တွေနဲ့တို့ကြာရဆက်ကောင်ဆက်ရိုက်မှာအပြည့်အစုံတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တရားအပြစ်မှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။မေသားကြီးမင်းသူကတော့အခုချိန်ကာလမှာဆိုရင်အနုပညာအလုပ်တွေကိုရှင်းနာထားပြီးတော့မိသားစုနဲ့ဘဝကိုအေးအေးချမ်းချမ်းဖြတ်တန်းနေတာဖြစ်ပါတယ်။အခုတခါမှဆိုရင်တော့မင်းသားကြီးမင်းသူကတားငယ်လေးကိုပြိသက်တွေနဲ့အခုလိုမိတ်ဆက်ပေးလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ခေါင်းဝင်လေးနဲ့လူငယ်လေးတယောက်လိုလှပနေတဲ့သူမရဲ့ပုံရိပ်တွေကိုဝေမျှလာခဲ့တဲ့ခိုင်သိန်းကြီးကြောင့်ကိုတင်ဆက်ပေးကြပါမယ်။ပြိသက်တွေရဲ့အပြည့်ချစ်ခင်မှုကိုတခဲနဲ့ရရှိခဲ့တဲ့မင်းသမီးကျော်ခိုင်သိန်းကြီးကတော့ရှေးဆယ်စုနှစ်ကနေအခုချိန်ထိတိုင်အောင်အောင်မြင်နေစေမင်းသမီးတလက်ဖြစ်ပါတယ်။ပျော်ပျော်နေတတ်တဲ့မခိုင်လေးကတော့စိတ်ပျော်ကိုယ်နှုတ်ဆိုသလိုမခိုင်လေးရဲ့အလှတရားတွေကလူငယ်တွေနဲ့တောင်ရှင်လို့ရပါသေးတယ်။အခုလိုနိုင်ငံရေးအခြေအနေကာလမှာဘဲမှမသွားရောက်ဖြစ်လို့ပြည်သက်တွေအတွက်အလွမ်းပြေပုံရိပ်လေးတွေကိုရှယ်ကူးမျှဝေခဲ့တာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့ခင်းဆက်သွင်းကိုအံ့အားမြင့်သက်သွားအောင် surprise အကြီးကြီးတိုင်လိုက်တဲ့စူပြင်းမြင့်ချောင်းကိုတင်ဆက်ပေးကြပါမယ်ခင်းဆက်သွင်းကတော့ MR24 ဆက်လန်းတွေမြင်းသမီးဖြစ်တဲ့အပြင်အမြဲတပြိုနေတတ်ပြီးတော့တရုတ်ဆောင်ကောင်းလို့နဲ့မြင်းသမီးဖြစ်တာကြောင့်ပြည်သက်တွေကအချင်းပုံနေရသူလို့ဆိုရမှာပါအမြဲသူမရဲ့အပေါင်းအသင်းတွေနဲ့အတူတူပျော်ပျော်နေတတ်တဲ့မြင်းသမီးတလက်လည်းဖြစ်ပါတယ်မကြသေးမီကကြာရောက်ခဲ့တဲ့သူမရဲ့မွေးနေ့အတွက်ချစ်ရတဲ့တငယ်ချင်းဆလန်တွဲမိသားတလက်ဖြစ်တဲ့စုပြင်းမြင့်က surprise မွေးနေ့လက်ဆောင်ပေးခဲ့တာဖြစ်ပါတယ်။အမြဲရွှေရှင်းပွင့်လင်းလာတဲ့ခင်းဆက်တင်ကတော့သူမရဲ့ရရှိတဲ့မွေးနေ့လက်ဆောင်ကိုသဘောကျနေတာဖြစ်ပါတယ်။မွေးနေ့သာပြီးသွားတဲ့ငါသားလေးကအမှတ်တရဘာမှလည်းမပေးဘူးဆိုပြီးတော့စိတ်မကောင်းဖြစ်နေတာလေ။ကိုစီစဉ်ထားတာကိုပဲသိတော့မသိချင်အောင်ဆောင်နေလိုက်တယ်။ဒီနေ့ကြမှကိုတိုင်သွားယူချက်ချင်းလာပြီး surprise လုပ်လိုက်မှပျော်သွားတာမြင်ရတော့လက်ဆောင်ပေးရကြိုးနှက်သွားတာပေါ့။မောနေတယ်ဆိုတာဓာတ်လေကမရသေးလို့6လကို4 shot နဲ့ခေါက်တော့ခေါက်ပြန်တင်လိုက်ရလို့နော်အပျော်လေးကိုညှဝေပေးလိုက်ပါတယ်ဆိုတဲ့စာသားနဲ့တို့စုပြင်းမြင့်အကောင်ကနေတင်လာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့သူမရဲ့ဆွဲစာမှုအပြင်ရှိတဲ့ခန္ဓာကိုယ်ကောက်ကြောင်အလားတွေကိုထုတ်ပြလာတဲ့တရုတ်ဆောင်အီချောပူကြောင့်ကိုတင်ဆက်ပေးကြပါတယ်တရုတ်ဆောင်အီချောပူကတော့ချစ်စရာကောင်းတဲ့သူမရဲ့အမွေအရာတွေနဲ့တို့ပရိသတ်တွေကိုဖန်ဆာထားပြီးတော့စကားရီမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချစ်ခင်အပြင်မှုကိုဒီနေ့တိုင်အခိုင်အမာရရှိထားစေဖြစ်ပါတယ်တရုတ်ဆောင်အီချောပူကတော့အခုချိန်ကာလတွေမှာဆိုရင်ကြော်ညာတွေကိုရှိုင်ကူးရင်းနဲ့အလားတက်ပုံတွေရှိုင်ကူးကဘဝကိုအေးအေးချမ်းချမ်းတတ်တာရဖြစ်တဲ့နေတာဖြစ်ပါတယ်အခုတစ်ခါမှဆိုရင်တော့တရုတ်ဆောင်အီချောပူကသူမရဲ့အလားတွေနဲ့ခန္ဓာကိုယ်ကောင်းကြောင်းအလားတွေကိုအခုလိုထုတ်ပေါ်ပြန်သလာခဲ့ပါတယ်ဆက်လက်ပြီးတော့ကျေးဇူးဆက်ရမယ်မိခင်ရဲ့ပြုစုပြောထောင်ပေးရမယ်သမီးလေးတို့ကြောင့်သူမရဲ့ဘဝကပြီးပြည့်စုံသွားပြီဆိုတဲ့တရုတ်ဆောင်ဘီမီမောင်ချောင်းကိုတင်ဆက်ပေးကြပါမယ်။ဘီမောင်တို့စနေမောင်နှံကတော့ပြည်သက်တဲ့ရဲ့ချစ်ချင်းမြတ်တာကိုအပြည့်အဝရရှိထားပြီးတော့အမှုကညာလန်ခီးမှာအောင်မြင်နေတဲ့သူတွေဖြစ်ပါတယ်။တရားပြောရှင်ပွဲအိမ်တော်ရေးကိုပိုင်ဆိုင်ထားတဲ့နှစ်ယောက်လုံးကတော့လိုင်းဖက်နေပြီးချစ်ချင်ကောင်းလာကြောင့်ပြည်သက်တွေကလည်းအားကျချစ်ခင်နေရတာပါ။စနေမောင်နှံနှစ်ယောက်လုံးကလည်းတယောက်နဲ့တယောက်နားလည်မှုရှိပြီးတော့အရန်ချစ်ကြတဲ့သူတွေဖြစ်ပါတယ်အခုဆိုရင်တားကန်းနဲ့ဘီဘီမောင်တို့ရဲ့ဘဝထဲမှာသမီးလေးတယောက်ထပ်မံတိုးဝါခဲ့တာဖြစ်ပါတယ်ဘဝမှာပြည့်ပြည့်စုံချင်းတွေပိုင်ဆိုင်နေပြီဖြစ်တဲ့ဘီဘီမောင်ကကျမဘဝရဲ့ပြည့်ပြည့်စုံချင်းဆိုတာတသက်လုံးလှုပ်ခြင်းပြုစုရမယ်မိမိရဲ့လိမ္မာရင်ကျေးတဲ့ပညာတတ်ခြင်းဖြစ်အောင်ပြုစုပြုထောင်ရမယ်သမီးလေးရဲ့ဝေးလဲပေးဝဲလို့မရတဲ့ချမ်းသာမှုတွေပိုင်ဆိုင်ထားတယ်ကျမဆိုပြီးတော့ကျမရဲ့ပီတိလေးတွေကိုဝေမျှခဲ့တာဖြစ်ပါတယ်ဘေဘီမောင်ကတော့သူမရဲ့ဘဝမှာသူမအပေါ်အနှွမ်းနာခံပြီးတော့မြစ်တာတွေပေးခဲ့တဲ့မိမိမိသားစုနဲ့ချစ်စရာကောင်းတဲ့သမီးလေးတို့ကြောင့်တာယာတဲ့မိသားစုဘဝကိုပိုင်ဆိုင်ရပြီပဲဖြစ်ပါတယ်။ဘေဘီမောင်တို့မိသားစုအခုလိုပဲအမြဲထားရပျော်ရွှင်ချမ်းမြေ့ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင့်။ဆက်လက်ပြီးတော့တရုတ်မလေးတယောက်တို့အတန်အတိုင်းပြောလိုက်တဲ့အကိုဖြစ်သူကိုသဘောကျစွာစာနောက်စီထုတ်လိုက်တဲ့ထင်သစ္စာကြောင့်ကိုတင်ဆက်ပေးကြပါမယ်။ဖော်မင်းနေတာလို့ဆိုတာနဲ့ပြည်သက်တွေလက်ခံအားပေးမှုရရှိထားသူပါ။အတန်ငယ်ငယ်လေးနဲ့အောင်မြင်မှုများစွာကိုလည်းရရှိပါရယ်။သူ့ရဲ့ကြိုးစားမှုတွေကြောင့်အခုလိုပဲနေရာတစ်ခုမှာရှက်တည်နေနိုင်တာဖြစ်ပါရယ်။သူဟာတခြားသူတော်မဟုတ်ပဲခင်စားကြည်ကြောရဲ့သားဖြစ်ပါရယ်။သူ့မှာမြမလေးတယောက်ရှိပြီးတော့သူမကလည်းအမှုပညာလမ်းကြောင်းမှာရှောင်လန်းနေသူဖြစ်ပါရယ်။ဒါကြောင့်သူတို့မိသားစုဘဝလေးဟာအောင်မြင်မှုတွေနဲ့ရှက်တည်နေနိုင်တာဖြစ်ပါရယ်။လူမှုကွန်ရက်ကနေလည်းပုံရိပ်လေးတွေတင်ပေးလို့ရှိပြီးချက်နေရတာပါ။အကိုမှလည်းညီမဖြစ်သူကအကိုဖုံးမင်းနေလာကိုစားနောက်ထားတာပါဆက်လက်ပြီးတော့တရုတ်ဆက်လန်တွင်မိသမီလေးတယောက်လိုချစ်စရာကောင်းတဲ့ပေါ်ရိပ်လေးတွေကိုတင်ပေးလာတဲ့တရုတ်ဆောင်ချူလေးကြောင့်ကိုတင်ဆက်ပေးကြပါမယ်တရုတ်ဆောင်ချူလေးကတော့ MRTV4 မိသမီတလက်ဖြစ်ပြီးတော့ဆက်လန်တွဲတွေကနေလူသိများအောင်မြင်လာသူတယောက်ဖြစ်ပါတယ်လက်ရှိမှာတော့တရုတ်ဆောင်ချူလေးကအမှုပညာအလုပ်တွေကိုခက်စိတ်စိတ်လုပ်လာရပြီးတော့ဆက်လန်တွေနဲ့ကြော်ညာတွေရိုက်ကူးနေရတာဖြစ်ပါတယ်ဒီနေ့မှာတော့တရုတ်ဆောင်ချူလေးကတရုတ်မှနေလို့ထင်ရလောက်အောင်ချစ်ဖို့ကောင်းပြီးဆွဲဆောင်မှုရှိတဲ့ပေါ်ရိပ်လေးတွေတင်ပေးလာတာဖြစ်ပါတယ်
ဆလပီတော့ရွာရဲမူလာတဲ့ကြောင့်ကကြောင်းသားကြောင်းသူလေးတွေကိုစာကျိုးစားချင်စိတ်တွေဖြစ်လာစေဖို့အတွက်ဝတ်တရားတကောင်စီလက်ဆောင်ပေးခဲ့တဲ့ဖိုးနဲ့ဖွားကိုတင်ဆက်ပေးကြပါရစေ။ကလေးတငယ်တွေဆိုတာကတော့နိုင်ငံတကာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုအတွက်အဓိကကြောင်းရဲ့အုံမြစ်တွေဖြစ်ပါရစေ။ရှင်ရလာတဲ့ကြီးဝတီတာတွေမှာရှိတဲ့တကြီးရုံတွေဟာလူငယ်လေးတွေကိုပညာတကြီးတွေဖြစ်
ုစာပို့ကြိုးစားခြင်းစီများဖြစ်ပေါ်စေဖို့အတွက်ဝတ်ပေါက်လေးတွေကိုចောင်းသားတရားကိုတကောင်စီလက်ဆောင်ဖြင့်ပေးခဲ့တာဖြစ်ပါတယ်။